လာပါရှင် social trend season ကနေကြိုဆိုလိုက်ပါတယ်ဒီ season ကတော့ Facebook TikTok စတဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာလူပြောများနေတဲ့အကြောင်းတွေကိုတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့မြန်မာလူငယ်အဖွဲ့တစ်ခုကဂျပန်လူမျိုးတွေအမျက်တနိုးတန်ဖိုးထားတဲ့ Sakura ပန်းမင်ကိုလှုပ်ခါပြီးပန်းပွင့်တွေကျွေအောင်လှုပ်ပြီးပျော်မြူနေတဲ့အကြောင်းနဲ့တရိတ်ဆန်ညှဉ်းပန်းမှုနဲ့စင်ကာပူနိုင်ငံမှာတရားစွဲခံနေရတဲ့မြန်မာနိုင်ငံရဲ့ TikTok ဆယ်လေးမူတည်တဲ့အကြောင်းတွေကိုပြောပြပေးပါမယ်အရင်ဆုံးမြန်မာလူငယ်အဖွဲ့တစ်ခုကဂျပန်လူမျိုးတွေအမျက်တနိုးတန်ဖိုးထားတဲ့ဆာကူရာပန်းမင်ကိုလှုပ်ခါပြီးပန်းဝင်တွေကျွေအောင်လှုပ်ပြီးပျော်မြူးနေကြတဲ့အကြောင်းကိုပြောပြပေးပါမယ်။ပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တဲ့ဂျပန်နိုင်ငံရောက်မြန်မာတွေရဲ့တကြံပွဲတော်မှာမြန်မာလူငယ်အဖွဲ့တစ်ဖွဲ့ဟာဆာကူရာပန်းမင်ကိုလှုပ်ခါပြီးပန်းဝင်တွေကျွေအောင်လှုပ်ပြီးပျော်မြူးနေတဲ့ဗီဒီယိုဖိုင်ကိုဂျပန်လူမျိုးတယောက်ကတင်ထားတာပဲဖြစ်ပါတယ်။ဆာကူရာဆိုတာကတစ်နှစ်မှတစ်ခါကာလတိုပွင့်တဲ့ပန်းဖြစ်တဲ့အတွက်ကြောင့်ဂျပန်လူမျိုးတွေကတန်ဖိုးထားပြီးအလှကြီးကြတာပဲဖြစ်ပါတယ်။ဒါကိုမြန်မာတွေကလှောက်ခါပြီးပန်းပွင့်တွေကိုကျွေအောင်လှုပ်တဲ့အပေါ်အွန်လိုင်းသုံးဆွဲသူတွေအကြအပြစ်တင်ဝေဖန်စရာဖြစ်လာတာပါ။ဒါပြင်ကိုယ့်ရဲ့အပျော်ကြောက်ပေါ့နော်တခြားသူတွေတန်ဖိုးထားတဲ့အရာတွေပျက်စီးသွားရင်တော့အပျော်ကနေအပြတ်ဖြစ်သွားမှာပါ။ဒါကြောင့်မြန်မာတွေအနေနဲ့ဂျပန်ကိုသွားတဲ့အခါမှာဂျပန်စာအပြစ်ဂျပန်နိုင်ငံအကြောင်းတွေဂျပန်တွေရဲ့ရင်ကျေမှုဒလိထုံတန်းတွေကိုပါလစ်လာထားဖို့လိုမယ်လို့မြင်ပါတယ်။နောက်အကြောင်းအရာတစ်ခုကိုပြောရမယ်ဆိုရင်စင်ကာပူနိုင်ငံကိုရောက်နေတဲ့မြန်မာ TikTok ဆယ်လီတယောက်ဖြစ်တဲ့မူတတဲကကြောင်တကောင်ကိုလှုပ်ရမ်းပြီးတော့ TikTok ဆော့ထားတဲ့ဗီဒီယိုဖိုင်ဟာဆိုရင်စင်ကာပူတည်င်းဌာနတွေရဲ့ဖော်ပြခြင်းကိုခံခဲ့ရတာပဲဖြစ်ပါတယ်။ကြောင်တကောင်ကိုဒီလိုမျိုးလှုပ်ဆောင်တာဟာတရိတ်ဆန်ညှဉ်းပန်းနှိပ်စက်မှုရောက်တယ်ဆိုပြီးတော့ပြောထားတာဖြစ်ပါတယ်။ဒီလိုမျိုးကြောင့်မူတတဲကတော့တရားစွဲခံရနိုင်ပြီးတော့တန်ကြေးလေးဆောင်ရမယ့်အနေအထားမှာရှိနေပါတယ်။ဒီ video file နဲ့ပတ်သက်ပြီး TikTok အသုံးပြုတဲ့သူတွေကတော့ကြောင်ကိုဒီလိုမျိုးမလုပ်ဖို့ပြီးတော့ video file ကိုမတင်ဖို့ပြောဆိုကြပေမဲ့လည်းမူတတဲကတော့ဂရုမစိုက်ပဲ TikTok မှာတင်ခဲ့တာပဲဖြစ်ပါတယ်။အခုတော့အဲ့ဒီ video file ကိုဖျက်သွားပြီပဲဖြစ်ပါတယ်။ကိုယ်နိုင်ငံမှာတော့တရိတ်ဆန်တွေကိုညှဉ်းပန်းနှိပ်စက်လို့ရှိရင်အရေးယူလို့ရနိုင်မယ့်ဥပဒေထိထိရောက်ရောက်မရှိပေမဲ့သူများနိုင်ငံတွေမှာတော့တရိတ်ဆန်တွေကိုကာကွယ်ပေးထားတာဖြစ်တဲ့အတွက်သတိထားဖို့လိုအပ်မယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့လက်တော်ဆိုရှယ်လူမှုကွန်ရက်ဆာမျက်နှာတွေပေါ်မှာလူပြောများပြီးလူစိတ်ဝင်စားမှုများခဲ့တဲ့အကြောင်းတွေကိုရှာဖွေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုနေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ရှင်။အားလုံးပဲနှစ်သက်အခါသမယမှာဆွလန်းချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။